အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်ဝက်ခောက်ကင်ဒီနေ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ဝက်ခောက်ကင်ဒီတစ်ခါမှတော့ကျွန်တော်တို့ဝက်ခောက်ကင်ကိုကျွန်တော်အကြက်ကင်မဟုတ်တော့ပဲကျွန်တော်တို့အစိမ့်ကင်ဒီလေးပေါ့နော်အဲကျွန်တော်စီမှာကွန်မန့်လေးတွေကဝက်ခောက်ကင်ကိုချာလကာရီလေးနဲ့ကျွန်တော်တို့အသုံးပြုပြီးတော့မกินဘူးလားဆိုကျွန်တော်မေးထားရှိတဲ့အတွက်ဒီနေ့မှာကျွန်တော်အဲချာလကာရီလေးနဲ့အသုံးပြုပြီးတော့ကင်နဲ့ကျွန်တော်အစိမ့်ကင်ဒီလေးကိုထပ်ပြီးတော့ကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ကဲအားလုံးပဲကျွန်တော်နဲ့အတူတူဘယ်ရာလေးဘယ်လိုလုပ်လဲဆိုတာတခြားတော့လိုက်ကြည့်ကြအောင်ပေါ့နော်အဲဒီဆိုမှဒါကျွန်တော်ဝက်ခောက်ကင်တွက်ကိုကျွန်တော်ဝယ်လို့ရတဲ့ကျွန်တော်ဝက်သားပေါ့နော်ဒီအချက်သေးသေးလေးပဲကျွန်တော်အသုံးပြုပြမှာဖြစ်ပါတယ်အရင်ဆုံးမှာကျွန်တော်တို့ဓာတ်လေးနဲ့မှုံးမယ်ကျွန်တော်လိုင်းလေးဆွဲမယ်ပေါ့နော်အရာဖော်လိုင်းလေးဆွဲပြီးသွားပြီဆိုရင်ကျွန်တော်အချုံကနေမယ်ဂျင်းစပလင်အရင်နဲ့ကျွန်တော်တို့နေရမှာဖြစ်ပါတယ်ဂျင်းရည်နဲ့ကျွန်တော်တို့နှက်ရပါတော့မယ်ဂျင်းရည်ကျွန်တော်တို့အချုံကန်လေးနဲ့နိုင်ဝက်လောက်နေပြီးနှက်ထားပေးရပါမယ်ဒါကတော့ကျွန်တော်တို့အချက်ကင်မဟုတ်တော့ပဲကျွန်တော်တို့အစိမ့်ကင်ကြီးပေါ့နော်ကိုတိုင်းနေတဲ့လေးကိုကျွန်တော်တို့အသုံးပြုလို့ရအောင်ကျွန်တော်ကနှစ်မျိုးနှစ်စားတင်ပေးတာဖြစ်ပါတယ်လောက်ပြပေးတာဖြစ်ပါတယ်တို့ဂျင်းရည်နဲ့နှက်မယ်ချုံငန်လေးတွေပေါ့နော်ချုံငန်လေးတွေထည့်မယ်ထည့်ပြီးတော့ကျွန်တော်တို့နှက်ရမယ်ရင်းချုံမိုးလေးထည့်မယ်ကျွန်တော်ကြက်သားမုံထည့်မယ်ကျွန်တော်အပေါ်အောက်နှက်အောင်အရသာကွက်တီဖြစ်အောင်တော့ကျွန်တော်တို့ကိုလက်စားလေးနဲ့ထိန်းပြီးတော့ကျွန်တော်ထည့်ရမှာဖြစ်ပါတယ်ပြီးရင်တကြားလေးထည့်မယ်ပြန်ရင်စားလေးထည့်မယ်စားလို့တော့ချော့ပြီးအသုံးပြုပေးပါ။အောက်ဆုံးကြက်သားမုံကလည်းကျွန်တော်အငံတက်ပါရတဲ့အတွက်စားကိုကျွန်တော်ဒဇွန်းလောက်ထည့်မယ်ပြီးကျွန်တော်နှက်အောင်နေမယ်အပေါ်အောက်ကိုအေးချာဖိညှစ်ပြီးတော့နေပေးရပါမယ်ပြီးသွားရင်ကျွန်တော်တို့ชาลกายလေးပေါ့เนาะชาลกายလေးเนี่ยကျွန်တော်အသုံးပြုပေးမယ်ชาลกายလိုက်ဖြန်းမယ်အချုံငန်လေးဂျင်းရည်လေးชาลกายလေးကျွန်တော်တို့အိုင်ဝက်လောက်ကိုကျွန်တော်နှက်ထားပေးရမှာဖြစ်ပါတယ်ခါတိုင်းအကြက်ကင်တဲ့ပုံစံတိုင်းဟိုဘက်ဒီဘက်ကျွန်တော်တို့တစ်ဖက်ကိုကျွန်တော်10မိနစ်တော့မဟုတ်15မိနစ်ခန့်စီကျွန်တော်လဲလဲပြီးလှန်လှန်ပြီးတော့ကျွန်တော်กินပေးရပါမယ်စားပြီးกินပါပြီဝက်ခောက်ကင်ကိုဟိုဘက်15မိနစ်ဒီဘက်15မိနစ်စုစုပေါင်းကျွန်တော်တနားခန့်ပေါ့တနားခန့်กินပြီးသွားပြီဆိုတော့ကျွန်တော်ကိုလိုချင်တဲ့အနေထားရမရကျွန်တော်တို့ဖြစ်မဖြစ်ကိုကျွန်တော်နဲ့တူတူတစ်ချက်လောက်လိုက်ကြည့်ကြည့်အောင်ပေါ့နော်အဲတော်ပြီးကျွန်တော်အဖုံးလေးဖွင့်ပြီးကြည့်လိုက်မယ်ရေအဲဒါဆိုကျွန်တော်တို့ကိုလိုချင်တဲ့အနေထားအခောက်မမလေးကျွန်တော်တို့ရရပြီပေါ့နော်ကိုလိုချင်တဲ့အနေထားရရပြီပေါ့နော်ဒါပြီဆိုတော့ကျွန်တော်စီထဲမှာပွတ်မပွားကျွန်တော်စီထဲမှာစီပူထဲမှာသွားကြောက်ကြည့်အောင်ပေါ့နော်ဟိုစီပူထဲမှာကျွန်တော်ပွတ်မပွားထက်ကြောက်ကြည့်ပါမယ်စီပူလေးလောင်းပြီးတော့ကျွန်တော်ကြော်ပြပါမယ်ကျွန်တော်ညရဲလာပြီးဖြည်းဖြည်းချင်းတော့ကျွန်တော်ပွတ်တယ်ပါပေါ့နော်သိချင်နဲ့လောင်းပြရပေါ့နော်အားလုံးပဲဒါကတော့ကျွန်တော်ရဲ့ဝက်ခောက်ကင်အစိမ့်ကင်ကြီးလေးပေါ့နော်ကျွန်တော်တို့ဒီပွားရဲ့နေရာလေးကလည်းတော့ပွားတာပေါ့ဒီမပွားရဲ့နေရာလေးကတော့ကျွန်တော်တို့အဲမီးအပူချိန်များတော့လက်ကကြကြမကန်နိုင်တော့စီကိုလေး
စီကိုကျွန်တော်တို့နန်းစတော့သူ့အနေနဲ့သူမလောင်းပေးနိုင်တော့နည်းနည်းကြံခဲ့တာပေါ့နော်ဒါကျွန်တော်ရဲ့ဝက်ခောက်ကင်အစိမ့်ကင်းကြီးလေးပါအားလုံးစားကြပါဦးပွားတာတော့အရန်ပွားတယ်ဗျတချို့ညားကြတော့အပူချိန်ကအရန်များတော့လေလက်ကအကြာကြီးမကင်ထားနိုင်တော့နည်းနည်းလစ်ဟသွားတာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ workout ကအစိမ့်ကင်ဗီဒီယိုဖိုင်လေးကိုကြိုက်နေတဲ့တည်းဆိုရင် like share လုပ်သွားပြီးပါကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe နှိပ်သွားမှမပြပါနဲ့ဘူးလို့ကျွန်တော်အားလုံးကိုတောင်းဆိုပါတယ်